ဘာတူရလဲဆိုတော့ဟို EX ကြောင်းကိုတချင်းရေးရတူရပေါ့နော်ဒါကတော့ဟိုအဲ့မှာပိုကိုကလည်းဟိုးရေးကလေးရေးရပါဒါကတော့အမြင်တချင်းချက်လာကလေးချဘူးကဲသမီးအာဘန်နေကစပြီးတော့ရေးသားဟောင်းနေကြောင်းရေးလိုက်တာရေးလိုက်တာရေးလိုက်တာဆိုတော့အခုဗိဆုံးမြန်မာ access ဆိုရဲခွေရပို့ဆိုးရပါဘောเนาะအဲ့တဲမှာဆိုရှင်အဲတိုက်တော့တချင်းရပါဘောเนาะဟိုရီးစားဟောင်းနေမကောင်းကြောင်းနေဆိုဟာတကယ်လည်းမကောင်းအောင်ကောင်းနေအဲ့ညာမကောင်းကြောင်းနေဆိုဟာချင်းနေအများကြီးဖန်တီးပေးဖန်တီးဖြစ်အောင်အာထောက်ပံ့ပေးရတဲ့ကျေးဇူးတင်ပါတယ်ရေးရတယ်မြန်မာလေးရေးနေရတယ်ရေးနေတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဘယ်လိုဝမ်းပေးကြပါအောင်ဒီခွေလေးကိုဘာသာမင်းတို့ရဲ့အကြောင်းရေးဟာတကြအားပေးကြပါဦးရှင်ဒီနေ့ကတော့မဆိုင်တော့မှန်းသိရဆိုရမယ်ဆိုရချင်းနဲ့တချင်းလေးပေါ့နော် music video ပဲထားပါဟုတ်ကဲ့ဟောပေါင်ပေးသေးတယ်အကြောင်းကဟုတ်ပါအမနဲ့ကလေဟိုခင်သားလို့တင်ကြတယ်ဒါပေမဲ့အမကလူလူပေါ့နော်ဒီနေ့အဲ့လိုလောကီစာရေးနေတာမျိုးရှိတယ်ပေါ့နော်အမကစကူတွေကပြောရင်းနဲ့အမကလည်းပြောအဲ့ဒီရဲ့ရိုက်ချင်လားဆိုတော့ကျွန်တော်လည်းစိတ်ဝင်စားနေတဲ့အရာလေးလည်းဖြစ်နေတယ်ပြီးတော့အဲ့လိုဒီဘက်မှာဒီ MTV လေးကနည်းနည်းလေးသူစင်စားလေးလည်းဖြစ်နေတဲ့အတွက်ပေါ့ပြည့်ဟုတ်တယ်ဟုတ်တယ်မဆိုင်တော့မသိရဆိုရင်ချင်းရတော့တဲခွက်ချင်းပါပဲပိုလွန်ခဲ့တဲ့ဒီချင်းတွေက2015အကုန်ပေါ့နော်16 order 16မှာစပြီးရေးဟာဆိုတော့8နှစ်လောက်ကြာပြီပေါ့နော်ဒီချင်းလေးကအာတော်တော်လေးခံစားခဲ့ရောရေးဟာကောင်ပြောခြင်းကိုပြောရင်ငိုချင်လာပြီ။အရင်ရောခံစားချက်ကတော့ရှိတော့ရှိတော့တော့မဟုတ်ဘူးဆိုပေမဲ့လည်းဘာဖြစ်ရောအဲ့မှုတော့အဲ့ခံစားချက်ပြန်ယူရပါတော့နော်။အာနောက်ပြောဟိုခံစားချက်အစ်စ်တွေပြန်ယူရပါတော့စာထဲမှာရေးထားတော့နော်။ငါစောင့်နေမဲ့တိလာပေါ့။အဲ့တော့စောင့်နေမဲ့လူတယောက်ကိုယ်စောင့်နေမှာလေ။အဲ့စောင့်နေမဲ့ဟာကိုကအာတွားကျင်ရမ်းနဲ့မတွားနိုင်တဲ့ခံစားချက်လေးသိရမလား။အဲ့ဒါနဲ့တခါကြတော့အဲ့လိုနောင်နာဆိုတာချက်လေးကိုတခါကြရင်စိတ်ကကြံ့ကြမောက်မြင်ကက်တယ်ပေါ့ဘာဆိုငါကြတော့ဘာလို့အခြေကံမကောင်းတာလဲ။အဲ့လိုမျိုးခံစားမိအောင်ဟောအမကတိကျအောင်ပြောကြမလို့ပါဘူးကျွန်တော်တို့ငယ်ငယ်တော့ကလည်းဘလို့ရောရီလာထားလို့တဲခွဲအမသူငယ်တဲခွဲရတယ်နည်းများပါ့။သိရမလားပြောပြလို့ပါဘယ်လိုဘယ်ချင်းကြိုက်ဆုံးလဲပြောပြပါအချင်းကြိုက်ဆုံးလဲว่าตุ้มอ่ะด้วยสู้ได้เหรอยอมรับได้มั้ยสู้ได้ๆๆได้สู้ได้ไม่สู้เลยนี่ๆก็สู้ได้เลยสู้ได้ๆ तू ไอ้จีนเนี่ยแต่กอมมาลีเองตั้วพี่แล้วบาละกอมมาลีไม่ตั้วหรอกกอมมาลีอ่ะบ่ผิดหรอกซูหึกอมมาลีอ่ะตู้โหไม่แจ่มไม่ใจหรอกโอเคๆงงๆเนาะกอมมาลีอ่ะแจ่มไม่ใจไม่ใจได้กอมมาลีอ่ะก็เปลี่ยนใจดิไอ้กูใจได้กอมมาลีอ่ะเปลี่ยนไม่ใจหรอกရက်ဒီတော့မူရအမတချင်းဖို့ဘူးရဘူးရဘူးဘူးရအေးစီစီပါလက်ကျူလာဘူးရခံစားချက်အစ်စ်နဲ့ပဲလုပ်လို့ပါတယ်ရက်ကူးရဆာခံစားချက်အစ်စ်နဲ့ပဲဆိုရဲဘူးအဲ့တချင်း recording ဝင်တော့လည်းခဏခဏပဲအဲ့လိုတဲကွက်ရပါပဲခံကြရင်ပြောပြရမယ်တဲမကွက်ကြတော့ပါတဲကွက်ရမခံစားနှကျင်ရဘောခန္ဓာလွယ်တယ်နောက်တစ်ခုကပါလဲဆိုတော့ကွန်ပျူတာသူမရှိဘူးဆိုတော့ခါကြရင်ကိုယ်ချစ်တဲ့လူပေါ်မှာကိုကအရင်နေအာကိုပြီးတော့ချစ်ချင်တဲ့ခန္ဓာချက်တွေရှိရပါတော့အဲ့တော့ပို့ပြီးတော့အယုံလွယ်တာလို့ပို့ပြီးတော့ခန္ဓာသူများထက်ပို့ပြီးတော့ခန္ဓာအောင်အဲသူ့ရဲ့ character ပဲသူ့ character ဘယ်လိုမျိုးလဲအဲဒီထဲမှာကျွန်တော် character ကတော့အဲ့လိုကျွန်တော်တတိသားပေါ့တတိသားဆိုတော့အဲ့လိုဒီကျွန်တော်လမ်းမှာတွေ့ရကောင်းကင်ကြီးပြောက်တွေ့တော့အဲ့လိုကျွန်တော်စိတ်ဝင်စားသွားတယ်ပေါ့စိတ်ဝင်စားပြီးကျွန်တော်လည်းတကယ်ချစ်သွားတယ်ချစ်သွားတော့အဲ့လိုဘယ်လိုပြောမလဲမိဘရဲ့လည်းတဘောမတူဘူးခွဲရတယ်ပေါ့နောက်ဆုံးအဲ့တော့သူ့ကျွန်တော်ခုပြင်မယ်ပေါ့လူတွေချင်းကကောင်းကင်ကြီးရောက်မလာဘူးဒါပေမဲ့အရေးအဲ့လိုပေါ့ပုံစံလေးကတော့အဲ့လိုတကယ်ဝမ်းနေကြကောင်းပါတယ်တကယ် reality လားမသိဘူးအဘဒူမှာဘို့ခိုးပြဖို့မပြောဘူးပါအဲဒါမဲ့ဟိုအဲစတိုရီကိုစပြီးဘောကဒီတချင်းမှာဟိုစတိုရီစရေးကြတဲ့ကဘို့ရဲ့အဘို့ရဲ့ idea လေးပေါ့နော်အများကြီးစဉ်းစားပြီးတော့အဲသူ့ပြပြပြလို့ရင်ကောင်းမှာဆိုတော့အ
အဲ့ဒီကမိုက်တယ်ဆိုပြီးတော့ဟိုဖန်တီးပြကြရပါတော့အဓိကတော့ तू ကတော့ဟိုဟိုတပော့ဘာလေးတိုးဆောင်ရင်းနဲ့တကယ်ချစ်မိသွားတဲ့လူငယ်လေးစတိုင်တိုးဆောင်တော့ကိုကကြတော့အာချစ်ပေမဲ့ကိုကစွန့်လွတ်ရတဲ့ဟာပေါ့ तू ကကြတော့ तू ထင် तू ကကြတော့ तू ဒီလောက်စွန့်စားရတဲ့အတန်းနဲ့သူရှိဘူးဘာဖြစ်လို့ဟို तू နဲ့ချိန်ထားတဲ့ဟာမလာလဲပေါ့နော် तू နဲ့သူရှိမလာတာလဲလို့ तू ကတော့ဟိုအော်ချစ်လဲချစ်မယ်နာကျင်တဲ့ခံစားချက်လည်းရှိမှာပေါ့နော်နောက်ဆုံးတော့လည်းအဲ့လိုစိတ်နာတဲ့စိတ်နာပြီးတော့သူမေ့ဝိုင်းမေ့ဝါမှာပေါ့ဒါပေမဲ့ကိုကကြတော့တမင်တသက်ဘာလို့သူရှိမလာလဲဆိုတော့အဲကိုဘွားတဲ့ဟိုဘယ်လိုမလဲသူကဆွဲမခေါ်ရပေါ့နော်ကိုအဆင်မပြေတဲ့ဘွားတွေကိုကိုချစ်သူဆွဲမခေါ်ရဖို့အဲအဲ့ဒီခံစားချက်လေးပေါ့အတင်းနဲ့တယောက်ကသူကထင်သွားကြတော့ကောင်မလေးကသူ့ကိုမချစ်ဘူးငါလောက်မှတတိမရှိဘူးလို့သူကထင်သွားဒီကောင်မလေးကိုပေါ့နော်သူကတန်းလုံးရှိရဲ့ကောင်မလေးလို့သူထင်သွားတကယ်တော့ကိုကကြပါမဟုတ်ဟုတ်တယ်ငါကြတော့ဘာမဲ့နင်ကိုချစ်ပေမဲ့လည်းသိရမလားအာကိုဘွားအဆင်မမပြေရနော်အဲ့လိုကိုချစ်တဲ့လူကိုတော့ကိုဘွားလည်းအဲ့လိုဒုက္ခလာတူတူဒုက္ခတူတူရောက်ကြမယ်ဆိုပြီးတော့ပုံဆွဲမခေါ်ရဘူးတကယ်ပြောတာပါကိုချစ်တဲ့လူကိုအကောင်းဆုံးပေးခြင်းနဲ့ဆန္ဒတော့အခုချိန်ထိလည်းရှိပါတယ်အမြဲတမ်းချိန်အမြဲတမ်းရှိပါတယ်အခုလည်းဟိုကိုကကိုတယောက်တည်းဟိုသုံးဖို့မလောက်ဘူးဆိုဆွဲမခေါ်သေးဘူးသုံးဝမလောက်သေးဘူးဖြစ်နေတယ်ဘာဘာလဲတော့ဟိုလေကသုံးနာနေနဲ့များနေလို့အော်ဆွဲမခေါ်သေးဘူးနေပါဦးတော့ပါတော့โอเคအဲသူတို့ဒီမှာဒီ music video နဲ့ပတ်သက်ပြီးတော့ဖန်တီးထားရဲ့ဟိုဗောနော်ဟိုအများကြီးစူးစမ်းထားရဲ့အပိုင်းတွေရှိပါတယ်ဘာလဲဆိုတော့ဟိုအင်ကြီးဗောနော်ဒီမှာဒီအင်ကြီးဆိုဗီဒီယိုထဲတောက်ရေးထားအဲတောက်ရေးထားရဲ့ဟိုဒီအခုဒီဒုတိယ shooting မှာဗောနော်ဘို့နှစ်ရက်ရိုက်တယ်ဗောပထမရက်ကတော့ဥမျိုးကြီးနဲ့ရိုက်ရတာဗောနော်ဥမျိုးကြီးနဲ့ရိုက်တယ်နောက်တရက်ကကျတော့ဒီရိုင်းဖီလ်နဲ့ရိုက်တယ်ရိုက်တဲ့အချိန်မှာတော့ပွားကျတော့တမန်ဆင်းရဲတဲ့ကောင်မလေးနေနဲ့ကျတော့အင်ကြီးကိုစားရတာဟောင်းမှပဲရမှာဗောနော်ဆိုတော့ဘေဒိုထည့်ကတော့ရွေးလာတယ်ဘေဒိုထည့်ကအင်ကြီးတည်းကောင်းနေအာမတရားနောက်တစ်ခါကဗောရောအာဒီစပင်ကိုကေရောပြည့်သက်တွေမှတ်မိပါအောင်ဗောနော်ဗောချစ်ဖို့ကဲသမီးက music video မှာဒီကေကိုမြင်မှုမယ်ထင်တယ်နော်ဆိုဟိုဘို2000ဘောဘယ်ဘယ်ပြန်တော့ရလဲဆိုတော့2006 2009 2008မှာဘို့အဲ့တော့ emo k ခစ်စားကြရပေါ့နော်အဲ့ချိန်တော့ဘို့ဒီလိုကေလေးပေါ့နော်အဲ့ဒီခစ်ကိုပြန်ပြီးတော့ပြန်သွားဟာပေါ့နော်ဒီ fashion နေနဲ့တော့ဘို့အဲ့လိုမျိုးဟိုအဘဘငငယ်တော့အကြောင်းလေးပို့ဆိုရင်ငငယ်တော့ဘောင်းမီတုံးဝတ်တယ်အမဘောင်းမီတုံးဝတ်တယ်နောက်ပြီးသွားလို့ရှိရင်ယောက်ျားလေးလိုဒင်းကြီးလေးဒီလိုအင်ကြီးလေးဝတ်တယ်ငငယ်တော့လည်းအဲ့လိုဘေတို့တဲ့အင်ကြီးတော့ရွေးတာပဲအင်နာကဘေတို့အင်ကြီးအဲ့လေဘေဟိုပါနော်အင်ကြီးလေးတွေအဲ့လိုအဲ့လေရောင်းနေရောင်းလို့ရှိရင်အဲ့ကပဲတော်တော်ရွေးပြီးတော့ဝတ်တယ်နောက်ပြီးတော့အဘို့ရဲ့အကြိုက်ကဘောင်းမီတုံးပဲဘောင်းမီတုံးဝတ်တယ်ပြီးရင်တေးဖက်နဲ့ဒီ music video မှာသူကတေးဖက်နဲ့တွေပဲဝတ်ထားတယ်ဘာကြောင့်လဲဆိုတော့ဘူငငယ်တွေကလည်းအဲ့တေးဖက်နဲ့ပဲကျွန်တော်ကြိုက်တယ်ဘာလို့ဆိုတော့ကျွန်တော်လည်းအဲ့လိုလွတ်လပ်လပ်နေရရလူဆိုတော့အဲ့လိုလွတ်လပ်နေရကြိုက်တယ်အမလိုက်ဆိုင်နေသွန်းနေကြိုက်တယ်ယောက်ျားကြီးလည်းမတွေ့တာတွေ့တယ်အဲ့တော့အမကိုကြီးလို့ခေါ်တေးကျွန်တော်အာကျွန်တော်ကဟိုဟာဆရာကျွန်းလင်းတို့နဲ့စာရေးချုပ်ထားပါတယ်တော်တယ်လဲမန်နေဂျာမန်နဲ့လောက်ထားပါတယ်လက်ရှိမှာကရိုက်ပြီးသားဆိုလို့ရှိရင်မဟာမှာဇလန်တွေတုံးမှုတွေလိုက်ထားဟုတ်အမနဲ့တော့ပထမဆုံးအမတရတော့ဘုံကြောင်းသွားဘုံကြောင်းသွားတာတွေလည်းရှိရဲ့ပြီးတော့အခုဒီရိုက်ခွင်းမှာဆိုလို့ရှိရင်အမတရဘာရှိလဲဆိုတော့ဟုတ်ခုနမိုးရွာကြီးတဲမှာနှစ်ယောက်သားပြေးကြတာလို့တိရွက်တွေခိုင်ပြီးတော့အဲ့လိုပြေးမှာဝိုးဝိုးဝိုးဆိုပြေးတာအဲ့မိုးရွာလေးရိုက်မယ်ဆိုပြီးတော့အဲ့လိုထီးနေသွားတဲ့အချိန်မှာဟိုလေးရောက်ဝိုးကတိတ်ဒါကြီးမိုးတူလုံးမဲ့ဆိုပြီးတော့သူပြေးကြတာချော်လဲတော့မယ်ဟိုနားမှာအမောက်ဒိတ်လိုက်ရသေးတယ်ဘွားဒီခုလုံးမှာရိုက်ရအကြောက်ဆုံးဟုတ်ဘူးဘူးတော့အခက်ခဲဆုံးအချိန်ကဘာလဲဆိုတော့ချော်လဲရပါဘောနော်ချော်လဲရဘလို့ချော်လဲရဘူးမချော်လဲတတ်ဘူးအပြစ်နာတန်မနေ့ကရအမချော်လဲတဲ့ဟာရိုက်တာအကြာကြီးရိုက်ရပါဘောနော်ဟို29နေ့ထွက်ပါမယ်ဇူလိုင်29မှာပို့ပို့ရဲ့ page ရဲ့ပို့ပို့ရဲ့ Spotify ပို့ပို့ရဲ့ YouTube ပေါ့နော်ပို့ပို့ရဲ့ဒီ album Me and My Exes album အစ်စ်ကိုဟို Spotify and you ပို့ music application စတဲ့ဒီ music platform တွေမှာစပြီးဖြန့်ချိမှာဖြစ်ပါတယ်အားပေးကြပါအောင်ရှင် Me and Myaccess ဆိုတော့ကျမနဲ့ကျမရည်သားဟောင်းမြပါတော့ပြောမယ်ဆိုကျမရဲ့ရည်သားဟောင်းနေအကြောင်းဆိုဟာအခွေဆိုတော့အဲ့လိုနာမည်ပေးလိုက်တာတော့ညီတို့တော့မောင်းအောင်ခိုးပြေးမယ်လို့ပေးဟာအခုကျတော့အဲ့လိုပြန်ပြောင်းလိုက်တယ်ဟုတ်ကြိုက်တယ်မှာမောင်းအောင်ခိုးပြေးမှာမောင်းခိုးပြေးမှာလို့ခါးမပြောမောင်းအောင်ပဲခိုးပြေးတော့မှာတယောက်နှစ်ယောက်ပဲပေါ့ဘယ်ရည်သားဘယ်အများကြီးချမ်းသုံးလေးယောက်ပေါ့ဘယ်ရည်သားများသုံးလေးယောက်ပဲရှိရဲဒါပေမဲ့ကွာရည်သားတယောက်ကြော်ဝိုင်းနေတော့ EAES မှာ EAS ဖြစ်သွားပြီလေ accessible အမှန်တော့ဟိုရည်သားဟောင်းနေ3-4ယောက်ပါပဲအဲ့လောက်ပါပဲ
အတင်းညီသားရဲ့ညာကြီးလို့ထင်နေဦးမှာဒါလည်းတကယ်ညာကြီးထင်နေမယ်ညာကြီးမှမရှိရတကယ်လည်းညာကြီးမရှိရဒါပေမဲ့အဲ့ဟိုရှိရမှာ3-4ယောက်တယ်အဲ့3-4ယောက်ကိုတော့သူကပြောရမှာငါဝိုင်းရင်ပေးကြပါဦးလို့ဒီလိုအမနာဟို Taylor Swift ကတော့ကိုထတစ်နှစ်ကြီးရလေသူက1989ခုနှစ်မွေးရဘိုးက1990ပေါ့နော်သူရန်နာမည်ကြီးတဲ့အချိန်မှာဘိုးကတော့ဟိုမနေမကြီးသေးဘူးလေဒါပေမဲ့ဘာတူရလဲဆိုတော့ဟို EA စေချောင်းကိုတချင်းရေးတာတူတာပေါ့နော်ဒါကတော့ဟိုအဲ့မှာပိုပိုကလည်းဟိုးရင်ကလေးရေးတာပါဒါကတော့အမြင်တချင်းချက်လာကလေးချစ်ဘူးကဲသမီးအာဘန်နဲ့ကစပြီးတော့ရေးသားဟောင်းနေချောင်းရေးလိုက်တာရေးလိုက်တာရေးလိုက်တာဆိုတော့အခုဘိတ်ဆုံး MMI accessor ဆိုရဲခွေရပိုးဆိုးရပါပေါ့နော်အဲ့တဲမှာဆိုရှင်အတိုက်တော်တချင်းရပေါ့နော်ဟိုရေးသားဟောင်းနေမကောင်းချောင်းနေဆိုဟာတကယ်လည်းမကောင်းအောင်ကောင်းနေအဲ့ညာမကောင်းချောင်းနေဆိုဟာချင်းနေအများကြီးဖန်တီးပေးဖန်ဒီဖြစ်အောင်အာထောက်ပံ့ပေးရတဲ့ကျေးဇူးတင်ပါတယ်။ဟေးရတယ်။မင်းကလည်းကြီးနေရတယ်။ကြီးနေတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗဲလေးကို။ဝမ်းပေးကြပါအောင်ဒီခွေလေးကိုတော့နင်တို့ရဲ့အကြောင်းရေးဟာတဲ့ကြောင့်အားပေးကြပါအောင်ရှင်။စိုင်းတော့မသိရဆိုပေမဲ့ဆိုချင်ကတော့ဟိုပရိသတ်တွေလည်းကြောက်နှောက်ရှိပါပဲ။ကိုယ့်ရဲ့ဖန်တွေတော်များသိကြပါပါဟုတ်။ကိုလိုချင်တဲ့ site ကတိတ်မကြွေသေးရလဲဖြစ်မှာပေါ့เนาะဒီကဘိုးကတန်းကြီးမခံနိုင်တာလဲပါဘိုးကလည်းတန်းကြီးမခံကျင်တာရောနာကျင်ရမှာကြောက်တာရောအာကိုယ့်ရဲ့သဘောတိုင်းဖြစ်ွက်လူဆိုတော့ရှာရလေเนาะအဲအကြောင်းမှာချီရဲ့ကတော့အိမော့ကြောက်သေးဖြစ်နေသေးပဲပေါ့ကလေးတွေကကလေးတွေကနေကလေးတွေပုံအောင်ဆိုသေးတယ်ကလေးတွေဆိုဆိုပါဦးချင်းလို့ပါလေးလေးမပါဟာလေးမချင်းလေးကိုထွက်လာတဲ့ခါကြလို့ဆိုရှင်လည်းဝမ်းပြီးတော့ support လုပ်ပေးကြပါအောင်ဘုရအချိန်ကြီးရောအချိန်ရောလူရောငွေရောနှလုံးသားတွေရောမျက်ရည်ရောရင်းပြီးတော့ရိုက်ထားတဲ့ music video ပါအာနောက်ထောင်ပြီးတော့အတူတူတဲကွက်ကြရအောင်လို့ကျေးဇူးတင်ပါတယ်အားပေးကြပါရှင်